အားလုံးပဲမင်္ဂလာပါ First Start Programming ရဲ့ပြန်လည်ကြိုလိုက်ပါတယ်ခင်ဗျာဆိုတော့ဒီကျွန်တော် Python ရဲ့ basic ဟာလေးတွေကျွန်တော်ပြောပြပေးနေရပေါ့နော်ဆိုတော့ပထမဆုံး part 1မှာကျွန်တော်ဒီ type တွေစစ်တာအထိကျွန်တော်ပြောပြရင်းဆိုတဲ့အခါကျွန်တော်တို့ part 2လေးကိုဆက်ပြီးတော့ခါကျွန်တော်တွားလိုက်အောင်ဆိုတော့ part 2မှာကျတဲ့အခါကျွန်တော်ဘာတွေပါမလဲဆိုလို့ရှိရင်ကျွန်တော်တို့ basic operation တွေပေါ့နော်ပါလဲဆိုတော့ BASIC basic ဒီ basic operation တွေပါပါမယ်အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ပေါင်းနှုတ်မြောက်စားကျွန်တော်တို့ arithmetic operation ပေါ့နော်အဲ့ဒီ arithmetic operation လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့သင်ခန်းစာလေးစလိုက်ကြအောင်ပါဆိုတော့ကျွန်တော်တို့ဒီလိုမျိုး arithmetic operation လေးကိုပြောရင်ကျွန်တော်တို့အရင်ဆုံး value လေးတစ်ခုကိုကျွန်တော်တို့ declare လုပ်လိုက်မယ်10ဆိုပြီးတော့ declare လုပ်လိုက်မယ်ပြီးလို့ရှိရင် b equal to 3ဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ် a ပေါ်လို့ရှိရင် b ရင်ဒီ print ဆိုပြီးတော့ကျွန်တော်တို့က a plus b ဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ် e ပေါ်လို့ရှိရင် p ရင်ဒီ print ဆိုပြီးတော့ကျွန်တော်တို့က a minus b ဆိုပြီးတော့ကျွန်တော်ရေးလိုက်မယ် a ပေါ်လို့ရှိရင် p ရင်ဒီ print ဆိုပြီးတော့ကျွန်တော်တို့ a into b ဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ် e ပေါ်လို့ရှိရင် p ရင်ဒီ print ဆိုပြီးတော့မှကျွန်တော်တို့ a b ဆိုပြီးတော့ကျွန်တော်ရေးလိုက်မယ် e ပေါ်လို့ရှိရင် p ရင်ဒီ print ဆိုပြီးတော့ကျွန်တော်တို့ဒီကောင် a b c ဟဲ့ print ပြီးသွားလို့ရှိရင် a percent နဲ့ b လို့ရလို့ရှိရင် b and print လို့ရလို့ရှိရင်ကျွန်တော်တို့ a b ပေါ့နော်ဆိုတော့ဒီကောင်လေးရကြတဲ့အခါကျတော့ဒါ arithmetic operation ပေါ့နော်ဘာလဲဆိုလို့ရှိရင် a နဲ့ b နဲ့ပေါင်းမယ် a တွေကနေ b ကိုတောင်းမယ် a နဲ့ b နဲ့မြောက်မယ်ဒီ programming language မှာကျတဲ့အခါကျွန်တော်တို့မြောက်တာတွေကိုကျွန်တော်တို့ star လေးနဲ့ကျွန်တော်တို့ကိုးစားပြုတယ်ပေါ့နော်ပြီးတဲ့အခါကျတော့ a ကိုတည်ပြီးတဲ့အခါကျတော့ b နဲ့စားမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့စားတာကြတဲ့အခါတမှု slash နေကျွန်တော်တို့ကိုးစားပြုပါတယ်ပြီးလို့ရှိရင်ဒီကောင်ကြတဲ့အခါကျတော့ပါလဲဆိုတော့ကျွန်တော်တို့ floor division လို့ခေါ်ပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာAOT ပြီးတဲ့ခါကျတော့ 3B နဲ့စားလာတယ်ဆိုတော့10OT ပြီးတဲ့ခါကျတော့3နဲ့စားလာတယ်10OT ပြီး3နဲ့စားမယ်ဆိုလို့ရှိရင်3 3နေဆိုတဲ့ခါကျတော့9ဆိုတော့ကျွန်တော်တို့ဒီ3ကိုကျွန်တော်တို့ B ကိုကျွန်တော်တို့ဘာနေမြောက်မလဲအဲ့ဒီမြောက်တဲ့ကဏ္ဍကိုကျွန်တော်တို့ floor division လို့ခေါ်ပါတယ်ကျွန်တော်တို့အဲ့ဒီဟာကိုရှာတာပါပြီးလို့ရှိရင်ဒါကကျွန်တော် reminder အကျွင်းရှာတာပါပြီးလို့ရှိရင်ဒါကကျတဲ့ခါကျွန်တော်တို့ဘာလဲဆိုတော့ power ထက်ညွန်လောက်တာပါဆိုတော့ကျွန်တော်တို့ဒီ code လေးကိုမှန်ကြည့်ရအောင်ပါrun လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဟာလေးကိုအဆုံးပိတ်လိုက်မယ်ပိတ်သွားရင်ကျွန်တော်ထပ်ပြီးတော့ခါကျတော့ run လိုက်မယ်ဆိုလို့ရှိရင်ကြည့်လိုက်ကြအောင် a နဲ့ b နဲ့ပေါင်းတယ်73ရတယ်ပြီးတဲ့အခါကျတော့ a တွေကနေ b ကိုနှုတ်တယ်ကျွန်တော်9ရတယ်ပြီးတဲ့အခါကျတော့ a နဲ့ b နဲ့မြောက်တယ်30ရတယ်ပြီးလို့ရှိရင် print ဆိုပြီး sorry AOT ပြီးတဲ့အခါကျတော့ B နဲ့စားတယ် 3.3 point ဒါတွေရတယ်ပေါ့နော်ပြီးတဲ့အခါကျွန်တော်တို့ဒီလိုမျိုး float division ကိုရှာတဲ့အခါကျလို့ချင်း3ဒီမြောက်တဲ့ကဏ္ဍက3ဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်တို့က3ကိုယူရယ်ပြီးလို့ရှိရင်ကျွန်တော်တို့ reminder ရှာတယ် reminder ကကျတဲ့အခါ1ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါပါပါပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့10ကိုကျွန်တော်တို့3ခါတည်းပေါ့နော်10ဆယ်လီ100ဆယ်လီ1000ဆိုပြီးတဲ့အခါကျတော့ကျွန်တော်တို့1000ရပါတယ်ဆိုတော့ဒါကတော့ဒီ basic operation တွေပေါ့နော်ဆိုတော့နောက်တစ်ခုကကျတော့ string operation ပေါ့ string operation တွေကိုကျွန်တော်တို့သွားမှာဖြစ်ပါတယ်ဒီ string operation ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ data type string ကိုကျွန်တော်တို့ကိုးစားပြုရပေါ့နော်အဲ့ဒီ data type string ရဲ့ operation တွေကိုကျွန်တော်တို့သွားမှာပါဆိုတော့ကျွန်တော်တို့ဆက်လိုက်ကြအောင် first name ဆိုပြီးတော့ကျွန်တော် main ဆိုပြီးတော့ပေးထားလိုက်မယ်ပြီးလို့ရှိရင် last name ဆိုပြီးတဲ့အခါကျတော့ကျွန်တော် ဆိုပြီးတဲ့အခါကျတော့ပေးထားလိုက်မယ်ပေါ့နော်ပေးဖို့လို့ရှိရင်ကျွန်တော်ဒီနှစ်ခုကိုကျွန်တော်တို့ပေါင်းခြင်းတယ်ဆိုတော့full name ဆိုပြီးတဲ့အခါကျတော့ကျွန်တော်တို့ဒီနှစ်ခုကိုပေါင်းမယ်ဘယ်လိုပေါင်းမလဲဆိုတဲ့အခါကျတော့ first first name plus ဆိုပြီးတဲ့အခါကျတော့ကျွန်တော်တို့လိုမျိုးလေးချလိုက်မယ်ချားထဲမှာဟိုပါပါတယ် space လေးချအောင်လို့ဆိုပြီးတဲ့အခါကျတော့ first name plus last name ဆိုပြီးတော့ကျွန်တော်တို့ပေါင်းလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ program လေးကို run လိုက်မယ် run ကလေးကိုပိတ်မယ်ပိတ်လို့ရှိရင် run လိုက်မယ် run လို့ရှိရင်hello world ပဲထွက်ရတယ် sorry ကျွန်တော် print မလုပ်ထားသေးတယ် print ဆိုလို့ရှိရင်who အင်္ဂလိပ်ကိုခေါ်ပြီးတော့ကျွန်တော်တုံးလို့ရှိရင်
run လို့ရှိရင် min source ဆိုပြီးတော့ထွက်တယ်ကျွန်တော်ခုနကတော့ပြောဒီကောင်လေးကိုဒါမျိုးလေးပေါင်းလိုက်မယ်ဆိုလို့ရှိရင်ဘယ်ဖြစ်မလဲဆိုတော့ကျွန်တော်တို့ဒါမျိုးပဲပေါင်းပြီးတော့ခါကျွန်တော်ထွက်မယ်အဲ့တော့မို့ပေါင်းမထွက်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကြားထဲလေးမှာကျွန်တော်ဒီ space နဲ့ခြားထားပေးတာဖြစ်ပါတယ်ဆိုတော့ဒါကကျတဲ့ခါကျတော့ဒီ string operation ပေါ့နော်ဆိုတော့ဘယ်လိုပြောမလဲနောက်တစ်ခုကကျတဲ့ခါဒီ string ရဲ့ဒီ repetition လေးကိုပေါ်မှာဖြစ်ပါတယ် string string I A E D D I D I O string repetition ဆိုတော့ L A U G H လက်ဆိုပြီးတော့ကျွန်တော် data တစ်ခုထည့်လိုက်မယ်ဆိုတော့ဟာဆိုပြီးတော့ကျွန်တော် data တစ်ခုထည့်လိုက်မယ်ပြီးလို့ရှိရင်အဲ့ဒါကိုကျွန်တော်9နေမြောက်လိုက်မယ်ဆိုတော့ဟာကို9နေမြောက်လို့ရှိရင်ကျွန်တော်တို့ဟာ9ကထွက်မယ်ဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့ဒီint print ဆိုပြီးတော့မှကျွန်တော်တို့ဘာကို print ထုတ်လဲဆိုတော့ laugh let's go print ထုတ်လိုက်မယ်ဆိုလို့ရှိရင်ဘာထွက်မလဲဆိုတော့ကျွန်တော်ဟာကထွက်ပါမယ်ပြီးတော့ကျွန်တော် print လေးထုတ်ကြည့်လိုက်အောင်ပါဆိုတော့ဟာဒါမှ9ကထွက်ပါတယ်ကျွန်တော်ဒီပေါ်ဒီ hello world comment လေးကိုကျွန်တော်ပိတ်လိုက်ပါအောင်မယ်ဆိုတော့9ကထွက်ပါတယ်ဒါလည်း string repetition လေးပါနောက်တစ်ခုကကျတဲ့အခါကျတော့ bio ကိုသွားမလဲဆိုတော့ဒီ comparison operation ဘာလဲဆိုတဲ့အခါကျတော့နှိုင်းရှင်တာ C1 PAR D sorry C1 PAR assign 1 open တူရအောင် comparison operation လေးကိုကျွန်တော်သွားမှာဖြစ်ပါတယ်ဆိုတော့ဒီနှိုင်းရှင်တာမှာကျွန်တော်တို့ကဒီ data လေးကိုကျွန်တော်အရင်ဆုံးရေးလိုက်မယ်ပေါ့နော် x equal to 10ပြီးလို့ရှိရင် y equal to 5ဆိုပြီးတော့ file ကျွန်တော်ရေးလိုက်ရေးဖို့လို့ရှိရင် print print ဆိုပြီးတော့x က y ထက်ကြီးရဆိုပြီးတော့ကျွန်တော်ပြောလိုက်မယ်နောက်တစ်ခုက print ဆိုပြီးလို့ရှိရင်ကျွန်တော် x က y ထက်ငယ်ရဆိုပြီးတော့ကျွန်တော်ပြောရမယ်int print နောက်တစ်ဒီဟာတွေပေါ့ဒီ operation လေးတွေကိုကျွန်တော်တွားလိုက်မယ် x နဲ့ y နဲ့ညီရဆိုပြီးတော့ကျွန်တော်ပြောလိုက်မယ်ပြီးလို့ရှိရင် int print ဆိုပြီးတော့ရှိရင်ကျွန်တော်တို့sorry x equal to y ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်ဆိုတော့ကျွန်တော်တို့ဒီ programming language မှာကြားတဲ့အခါကျတော့ဘယ်အရာကိုပဲဖြစ်ဖြစ်ကျွန်တော်တို့အရှိကနေပြီးတော့အခါကျတော့ exclamation mark လေးခံလိုက်လို့ရှိရင်ဒါပြောင်းပြန်ဟောဖြစ်တယ်ပေါ့နော်ဥမာဒီကောင်ဆိုလို့ရှိရင်ကျွန်တော်ညီရလို့ပြောထားတယ်ဗျာဒီအောက်မှာကြာလို့ရှိရင်ကျွန်တော်တို့ဒါမညီဘူးဆိုတဲ့သဘောရောက်ပဲဗျာလို့ရှိရင် PDRN ဒီ print ဆိုပြီးတော့မှကျွန်တော်တို့ x greater than equal y ဆိုပြီးတော့ကျွန်တော်ပြောလိုက်နေပြောပို့လို့ရှိရင် PDRN ဒီ print ဆိုပြီးတော့မှကျွန်တော်တို့ x on equal y ဆိုပြီးတော့ကျွန်တော်တို့ပြောရမယ်ပြောပြီးလို့ရှိရင်ကျွန်တော်တို့ print လေးထုတ်ကြည့်လိုက်မယ်ပေါ့နော်print ထုတ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီကောင်တွေကကြားတဲ့အခါကျတော့ true or false ပဲထွက်မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က print ထုတ်ထားတဲ့ဟာကျွန်တော်တို့က condition တွေကို set ထားတာပါဗျာဥပမာဒီကောင်ကကျတော့ sorry compression operator ကျွန်တော်တို့ set ထားတဲ့ဟာမှန်လားမှားလားဆိုတော့ကျွန်တော်တို့ထုတ်ပြမှာဖြစ်ပါတယ်ဆိုတော့ x က y ထက်ကြီးတယ်တဲ့ x ကကျတော့ value က10 y ကကျတော့ value က5ဆိုတဲ့အခါကျတော့မှန်နေတယ်မှန်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ true ထုတ်ပြီးတယ် x က y ကငယ်တယ်တဲ့မှားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ false ပြီးတယ် x နဲ့ y နဲ့အတူတူပဲတဲ့ဆိုတော့ x ကကျတဲ့အခါကျတော့10 y ကကျတဲ့အခါကျတော့5ဆိုတဲ့အခါကျတော့မတူဘူးပေါ့နော်မတူတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ false ထုတ်ပြီးတယ်ပြီးတဲ့အခါကျတော့ x နဲ့ y နဲ့ကမတူဘူးတဲ့မတူဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ true ထုတ်ပြီးတယ်ပြီးလို့ရှိရင် x greater than or 0တဲ့ x ကတဲ့ y ထက်ကြီးသလားဒါမှမဟုတ်ညီသလားဆိုတဲ့အခါကျတော့ကျွန်တော်တို့ကြီးရဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာ true ထုတ်ပေးတယ်ပြီးလို့ရှိရင်ကျွန်တော်တို့ x ကတဲ့ y ထက်တဲ့ငယ်သလားဒါမှမဟုတ်ညီသလားလို့ပြောတဲ့အတွက်ကြောင့်မလို့မှားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ false ထုတ်ပေးတယ်ဘာလို့လဲဆိုတော့ x ကကျတော့10ဗျာ10ဆိုတဲ့အခါကျတော့ y ထက်ကြီးတယ်အဲဒါကြောင့်မလို့ကျွန်တော်တို့ false ထုတ်ပေးတယ်ဆိုတော့နောက်တစ်ခုကိုကျွန်တော်တို့တွက်လိုက်အောင်ပါအဲ့ဒါလေးကဘာလေးလဲဆိုတဲ့အခါကျတော့ကျွန်တော်တို့ input နဲ့ output လေးပါ import and output ပေါ့နော်ကောင်းဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီ user တွေစီကနေပြီးတဲ့အခါကျတော့ input output တွေတောင်းတဲ့အခါမှာကျွန်တော်တို့တောင်းတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့ name equal to input import or sorry input import ဆိုပြီးတဲ့အခါကျတော့ကျွန်တော်တို့ကplease please enter your name ဆိုပြီးတဲ့အခါကျွန်တော်တို့တောင်းမယ်တောင်းလို့ရှိရင် int print ဆိုပြီးတဲ့အခါကျတော့ကျွန်တော်တို့ပါ
hello ဒီလိုရှိရင်ကျွန်တော်တို့က name ကိုရေးမယ် name ကိုရေးမယ်ဆိုလို့ရှိရင် plus name ဆိုပြီးတဲ့ခါကျွန်တော်တို့ရေးလိုက်အောင်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီကောင်လေးကို run ကြည့်ရမယ်မ run ခင်ကျွန်တော်တို့ဒါလေးကို comment လေးပိတ်လိုက်မယ်ပိတ်ပြီးတဲ့အခါကျတော့ run လိုက်မယ် run လို့ရှိရင်ကျွန်တော်တို့ဒီမှာတောင်းပေါ့နော်ဆိုတော့ကျွန်တော်ဒီမတောင်းခင်မှာဒီကောင်လေး space လေးရင်ချလိုက်အောင်မယ်ဟိုတော့ဆောင်ဒီမှာအရင်တက်နေလို့ဆိုတော့ run လိုက်မယ် run လို့ရှိရင် please enter your name ဆိုတော့ pasta name ဆိုပြီးအခါကျွန်တော်ရေးလိုက်မယ်ရေးလို့ရှိရင်သူက hello faster programming ဆိုတော့ပြောတယ်ဒါပေမဲ့ဒီ hello နဲ့ name နဲ့အရင်တက်နေတဲ့အတွက်ကြောင့်မလို့ spelling တစ်ချက်ပြန်ချလိုက်မယ်ချပြီးလို့ရှိရင် run လိုက်မယ် run လို့ရှိရင်ဒီမှာ ASTER EROCRAMING ဆိုပြီးခါရေးလို့ရှိရင်ဒီမှာ hello faster programming ဆိုပြီးခါကျတော့သူကထွက်ပါတယ် okay နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ number တွေကို input လုပ်တဲ့အခါကြလို့ရှိရင်ကျွန်တော်တို့က convert လုပ်ရပါမယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကဒီ input တောင်းတာကြတဲ့အခါကျွန်တော်တို့ဒီ string data type ကိုတောင်းတာဗျာအဲဒါကြောင့်မလို့ကျွန်တော်တို့ integer data type တွေကိုကျွန်တော်တို့ကဟိုဘယ်လိုပြောမလဲတောင်းထားတဲ့ဟာတွေကိုကျွန်တော်တို့ integer data type ပြန်ပြောင်းရပါဘူးเนาะဆိုတော့ဒီကိုပြောပြပါမယ် a ဆိုပြီးတဲ့ခါတော့ input import ပြီးလို့ရှိရင်input ရဲ့အရှိမှာ integer ဆိုပြီးတဲ့ခါကျတော့ထည့်ပေးရပါမယ် integer ဆိုပြီးခါတော့ထည့်လိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တောင်းတဲ့ဟာကျွန်တော်ဟိုဘက် user ဘက်ကနေပေးမယ့်ဟာကြတဲ့အခါကျွန်တော်တို့ string ဖြစ်နေတယ်အဲ့ string ကိုမှကျွန်တော်တို့ဘက်ကနေပြီးခါကျတော့ integer ပြန်ပြောင်းရမယ့်အတွက်ကြောင့်မလို့ကျွန်တော်တို့ကအပြင်ကနေပြီးခါတော့ကျွန်တော် integer နဲ့ကြီးလိုက်တာဖြစ်ပါတယ်ပြီးလို့ရှိရင် please enter your age ဆိုပြီးခါကျတော့ကျွန်တော်ရေးလိုက်ပါမယ်ရေးပြီးလို့ရှိရင် print ဆိုပြီးခါကျတော့ကျွန်တော်တို့ you are plus age plus 1 years o ဆိုပြီးခါရေးလိုက်ပါမယ်ဒီတစ်ခုမှပြန်ပြီးခါရတတိထားမှာပါလဲဆိုတော့ကျွန်တော်တို့ဘက်ကနေပြီးခါရ user တွေကိုပြန်ပြလို့ရှိရင်လည်းကျွန်တော်တို့က string data type အနေနဲ့ပြန်ပြရမှာအဲဒါကြောင့်မလို့ကျွန်တော်တို့ဒီ print ထုတ်တဲ့ဟာမှာဒီကောင်ကကြတဲ့ခါကျတော့ integer data type ကြီးဖြစ်နေတယ်ဗျာဒါမှမဟုတ်ထောက်ကြည့်လိုက်လို့ရှိရင်ဒီကောင်က integer data type ကြီးဖြစ်နေတယ်အဲဒါကြောင့်မလို့ဒီကောင်ကိုကျွန်တော်တို့ string အနေနဲ့ကျွန်တော်တို့ပြန်ပြီးခါကျတော့ပြောင်းပြရမှာဖြစ်ပါတယ်ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ download လေးဖွင့်ခတ်ပြီးတော့ခါကျတော့ str ဆိုပြီးတော့ခါကျတော့ရေးလိုက်လို့ရှိရင်ရပါပြီဒါ string အနေနဲ့ကျွန်တော်ပြောင်းသွားပြီပေါ့နော်ဆိုတော့ကျွန်တော် program လေးကို run ကြည့်လိုက်မယ် run ရင်ကျွန်တော်ဒါလေးကိုပိတ်လိုက်ပါမယ်ပိတ်ပြီးရင် run ဆိုပြီးတဲ့ခါကျတော့ run လိုက်မယ် please enter your age 21ဆိုပြီးတော့နှိပ်လိုက်လို့ရှိရင် you are 21 years old ဆိုပြီးတဲ့ခါကျတော့ပေါ်လာပါတယ်ပေါ့နော်ဆိုတော့ဒါလေးကတော့ကျွန်တော်ဒီဟောပေါ့နော် input output လေးပြောထားတာကိုကျွန်တော်ပြောထားပေးတာဖြစ်ပါတယ်ဆိုတော့ဒါလေးကတော့ကျွန်တော် part 2ရဲ့ part 2လေးပေါ့နော်ဆိုတော့မိတ်ဆွေတို့ကိုနောက်ထပ် part 3မှာဆက်ပြီးတဲ့ခါကျတော့တွေ့ပါမယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် bye bye ပါ